20သူအားလုံးပဲမင်္ဂလာပါ။ Audio ဘုတ်ပိုင်ဆက်မှာကြိုဆိုပါရစေ။စိတ်ကူးချိုချိုအမှုပညာစာအုပ်တွေကထုတ်ဝေပြီးဆီယမနုနုကြီးအင်ဝရေးသားထားတဲ့မြဆိုင်ပြကမာရော့အပိုင်းစနစ်ကိုတင်ဆက်ပေးပါတော့မယ်။ဦးနဲ့လက်ရဲ့နားရဲ့ကြာပါပလေးနေဟာအန်ဒီခင်လေးတို့တူဝဒီနှစ်ယောက်ရဲ့ဈေးပရဲ့ဥပုပ်နေလည်းဖြစ်တယ်။မနေ့၈နာရီမှာအပေါ်လွာတန်ဆွဲတကားနှစ်ခုအတူတူလို့ပွင့်လာကြတယ်။အတူတူလို့ပွင့်လာကြတယ်။ဦးနဲ့လက်ကမြို့ပြင်ဘက်ထွက်ကြမယ်။အန်ဒီခင်လေးတို့ကတော့နှက်ပွဲသွားမယ်လေ။ဦးတန်ဆွဲတကားကိုတော့ခတ်တဲ့အချိန်မှာဟိုဘက်ကကြောင်အော်ဒဏ်တွေနဲ့အတူတန်ဆွဲတကားဖွင့်တဲ့ကြောင့်လက်ကြည့်လိုက်တယ်။အမေအပြိုကြီးနှစ်ယောက်ရှိုးစမိုးအပြည့်နဲ့ပါလား။သူတို့မှာလက်ဝတ်လက်စာတော်တော်ရှိတာပဲ။ပုံတွေကရှေးပုံတွေပါမော်ဒယ်အောက်နေပြီ။အန်ဒီတို့ဒီနေ့ဈေးပိတ်အပြင်ထွက်ဟုတ်လား။လက်ကတော်တော်လက်လက်နဲ့ပြုံးပြနှုတ်ဆက်လိုက်တော့ဦးကိုကြောက်နေဟန်တူတဲ့အပြိုကြီးကကြပြကြရာပြန်ပြုံးပြရှာပါတယ်။ဟုတ်တယ်အမျိုးအိမ်တိန်သွားမလို့လေ။အန်ဒီခင်လေးမလုံမလဲဖြစ်တာကိုမယင်မစိတ်ပြန်နေမိတယ်။ဘာဖြစ်လို့ရှင်းနေရတာလဲ။အပြင်ထွက်မလို့ဆိုပြီးရော့ပေါ့။တကယ်တည်းမနေ့ညနေရဈေးပေါ်ပေါ်ရလို့ဝယ်ထားတဲ့အောင်တပြေပန်းစီနဲ့ကန္နမာပန်းစီကိုလည်းဖွက်ရတော့မလို့လို့ဘာလို့လို့နဲ့နှက်ပွဲအတွက်ပန်းတော်ပန်းနေမှန်းဘသူကသိမှာလဲ။ရော့တော်ချက်လက်တော့ဥပေးတဲ့တော့ကိုလက်ကယူပြီးပခုံးလွယ်အိအနက်ကလေးတဲ့ထည့်တယ်ကျိုးရှိရှိပခုံးလွယ်အိအနက်အစိမ်းနူရောင် ready made blouse အင်ကြီးလက်ရှိပွားပွားအင်ဒိုနီးရှားပါတိတ်စိမ်းဝါရင်ရင်ကျိုးတိုင်းဖနက်အနက်လေးနဲ့ဆယ်ကျော်သက်ကျောင်းသူကလေးလိုနုနယ်နေတဲ့လက်လက်ကိုအန်ဒီခင်လေးကနှမျောတတစွာနဲ့စုပ်တက်လိုက်တယ်ကောင်မလေးနဲ့မိုက်လိုက်တာသူမို့ဒီလူ့ခွာစာကြီးကိုကြိုက်တယ်ကြည့်မရလဲကြားသွားပါဦးမယ်ဟိုဦးကအပြောဆိုပေမဲ့ကြည့်ရတာသဘောမဆိုးတော့ပါဘူးငါကတော့မထင်ပါဘူးအေးဟဲ့မွန်ခုနဟိုလူကြီးကသူ့မိန်းမလေးကိုခေါ်လိုက်တာဗားတဲ့ Richard ဆိုလားဘာလားမွန်လည်းမသိဘူးဟုတ်ချင်ဟုတ်မှာပေါ့အင်္ဂလိပ်လိုခေါ်တာနေမှာပေါ့ကောင်မလေးနာမည်ကလက်ဆိုမဟုတ်လားဟုတ်တယ်လေဒါများလေလက်ဆိုတဲ့နာမည်လေးကကောင်းသားနဲ့ Richard ဆိုတာကြီးကမကောင်းပါဘူးကြည့်မရလဲသူ့ဟာသူခေါ်ချင်တာခေါ်မှာပေါ့လာပါသွားမယ်စက်တန်အုပ်တွေပါပြီလားဟိုတခါလိုအကုန်မေ့နေခဲ့အောင်မယ်ပါပါတယ်ကြီးမေညကလေးကထဲ့ထားတာပါသူဒီနှစ်ယောက်လေကားကနေဆင်းလာကြရင်အောက်လွာအပေါ်လွာပုံမှန်ရေခလုတ်တွေနားရောက်တော့မယင်မောကလက်တို့ပြတယ်အောက်လွာနှလွာစလုံးကရေခလုတ်တွေမီးလင်းလို့အန်ဒီခင်လေးကခေါင်းကိုတဆတ်ဆတ်ညှိကြလိုက်တယ်ရှေ့ကဆင်းသွားတဲ့လက်တို့မှာတော့ဝင်းတကားပုလေးနားမှတဲစစ်စေးရေးဂိတ်နဲ့တွေ့ပြီးမသွားရသေးဘူးအန်ဒီမေဒီဆက်စုပေါ့သူကဥစင်းလာရင်မော်နင်းလို့ဖို့အမြဲတမ်းစောင့်နေတတ်တဲ့သူပြီးပြီးဒီနေ့မှလည်းသူ့အခန်းရှိကနေထွက်ပြီးဟယ်လိုမော်နင်းဆရာတဲ့ဥကလည်းမော်နင်းပေါ့ဒါပေမဲ့မော်နင်းနဲ့သူကမပြီးသေးဘူးလေဆရာဒီနေ့ holiday ထင်တယ်ဘယ်သွားကြမလို့လဲ holiday ဆိုတော့နားမယ်လေမြို့ပြန်ထွက်ပြီးစိတ်အေးလက်အေးနားမလို့အနားယူမလို့ oh good good ဆရာနှစ်ယောက်တည်း picnic ပေါ့in ဆိုပါစို့လေဆရာholiday ဆိုအိမ်မှာနားခဲ့တယ်နော်ဆရာတို့အပေါ်ဆုံးထက်လဲနားအေးပါအေးရှိတာပဲဘာဖြစ်လို့ဟာဘယ်ကနားအေးပါအေးရှိရမှာလဲခမရတို့ဒီလမ်းထဲကဝက်ရှော့ကတနေကုန်ထုရိုက်မောင်းနေတဲ့အတန်နေမကြားချင်မှအဆုံးပြဟိုဘက်ကန်းကကြောင်တန်တွေကလည်းတညောင်ညောင်နဲ့နားကိုညှီးနေတာပဲအခန်းကလည်းလှောင်အိမ်မွန့်ကျက်နေတာကျုပ်ဘယ်လိုလုပ်နားလို့ရမှာလဲကောင်းတယ်ဥပြောချလိုက်တာကောင်းတယ်နှုတ်မို့ဆိုဒရက်ဆတ်စုကြီးပြီးတော့မှမဟုတ်ဘူးဒါတော့မမှတ်သေးဘူးလာသေးတယ်ဒါဆိုမြို့ပြင်မှာမြေဝဲဆရာမေရီရှာပေးမယ်ဆရာသဘောကျတဲ့တစ်ပင်တွေလည်းပါစေမယ်အရေးတဲ့သူကမြေပွဲစားလုပ်လိုက်သေးတယ်လက်ကပဲအန်တီရဲ့လက်တို့မြေမဝဲနိုင်သေးပါဘူးသွားတော့မယ်ဆိုပြီးဇွတ်ထွက်လာရတယ်ဆရာတို့ကားလေးတစ်စီးလဲလိုနေပြီနော်ကြည့်လေဇွတ်ထွက်ခဲ့တာတောင်မှနောက်ကနေလှမ်းအော်နေသေးတယ်လက်ကနှခမ်းဆူလိုက်တယ်သူကကားပွဲစားလဲလုပ်သေးသလားမသိဘူးဦးကလေတမျိုးတခါတလေကြစိတ်ရှည်ခြင်းရှည်နေပြန်ရောသူကြည်နေချိန်မို့လို့နဲ့တူပါတယ်သူပြောတာမှန်တယ်ကျုပ်တို့မှာကားလေးတစ်စီးတော့ရှိတဲ့နဲ့ခီးထွက်တဲ့အခါကားတွေကဟိုရက်ဒီရက်နဲ့ကျုပ်သိစိတ်ပြက်တာပဲခီးတွေတွေကတမျိုးကားထွက်တော့မယ်ဆိုကမှရေတောက်နေတော့မို့ဘာလေးဝယ်ကျင်သေးလို့ညာလေးဝယ်ကျင်သေးလို့နဲ့ကျုပ်နဲ့မဖြစ်ဘူးသိပါတယ်သိပါတယ်ဦးနဲ့မဖြစ်မှန်းတခါတုန်းကကားပေါ်မှာခီးတဲ့တွေအဲ့လိုလုံမလားဆိုပြီးတော့မောင်းလို့တခါတအားအော်ဟစ်လိုက်တယ်လေတလန်းလုံးတကားလုံးကိုမျက်နာပူပြီးလိုက်လာရတာကောခီးသွားရင်အလူကံပြက်တနာကလည်းဦးနဲ့တမောက်လမ်းကအလူကံမှန်သမျှကိုလုံးဝမထည့်ရဘူးတဲ့မိမတွေအလူခံနေတဲ့အတန်ကြားရင်လဲသူကအလွန်မုန်းလမ်းမှာအလူကံတွေ့လို့ကားရက်ခိုင်းရင်ကားသမားကဒေါမပွားဘူးသူကဒေါပွားပြီ
ဦးကအဲ့လိုလှူတာမျိုးကိုမကြိုက်ဘူးဦးလူတဲ့အလူမျိုးကနှွေရည်ခီးထွက်တဲ့အခါခေါင်းဘေးဝေးဘေးဆိုတဲ့အစားအသောက်ရှားပါတဲ့ရွာကလေးတွေမှာဆံဝေးတယ်အင်ကြီးအဝတ်အစားဝေးတယ်လက်မယ်ခီးထွက်ရင်သူ့အင်ကြီးလုံကြီးတပတ်နွမ်းလက်အင်ကြီးလုံကြီးတပတ်နွမ်းတွေကိုအိတ်ကြီးတအိတ်နဲ့တဲရပြီကဲနေပါဦးလက်တို့ကားဝယ်တာတော့ဟုတ်ပါပြီတဲ့ကားကိုဘသူမောင်းမှလဲပြောပါဦးကျုံမောင်းမှာပေါ့ကျုံမောင်းတဲ့သားပဲအမလေးဦးရဲ့တော်ပါတော့တော်ပါတော့လက်တော်မစည်းပြရစင်နဲ့တခါတည်းစိတ်တူတူနဲ့မဲမဲမြင်တာနဲ့အကုန်တိုက်ပြက်မှာဦးမမောင်မဲလက်မောင်းပြန်ရင်လဲဘေးကနေတိုက်လိုက်ပါတော့လားတတ်လိုက်ပါတော့လားတိုက်ပြက်ချပြက်နဲ့လုံနေမှာဟုတ်တယ်လုံမှာကျုပ်ကခမားမောင်းနဲ့အကုန်တိုက်ခိုင်းပြက်မှာပဲကျုပ်ကားမောင်းရင်လဲဘာဖြစ်လို့မှန်းကိုမတည်ဘူးကျုပ်ရှေ့ကလူတွေခွေးတွေဖြတ်ဖြတ်ပြင်းတိုက်တိုက်ပြက်လိုက်ချင်တာဖရားရေလက်ကနောက်ပြောတာဦးကအဟုတ်ဖြစ်နေတယ်အော်ဦးရဲ့ပတ်စံရှိရင်တော့မှကားမစီးရတဲ့ဘဝပါလားလက်အဖြစ်ကတော်ပါပြီတော်ပါပြီလက်တက်တက်လုံးကိုပိုင်ကားကိုဝယ်မစီးဖို့ဆုံးဖြတ်လိုက်ပါပြီဒေါ်ချက်လေရေကျုပ်တို့နောက်မှာတော့ဟိုအပြိုကြီးမျက်ခုံးမွေးနှစ်ယောက်အန်တီမေရီရဲ့ဆက်စည်ရေးဂိတ်နဲ့မိနေပြီထင်တယ်ဟာဟာတေးကြတာပေါ့ဦးတယောက်စိတ်ကြည်နေတယ်မပြောစဘူးတွေပြောလို့လက်ဦးကိုဒီလိုပဲအမြဲမြင်ကျင်ပါတယ်ဒေါ်ချက်လေကျုပ်ရိတ်ခါတွေအားလုံးပါတယ်နော်စက်ကူတို့ဆေးဘူးတို့ရောလက်လက်ထွေးပါဦးရဲ့စိတ်ချဘာမှမကြံစီရပါဘူးနော်တော်တယ်တော်တယ်သွားပါလာပြောမနေနဲ့လက်ဆွဲထားတဲ့ရိတ်ခါအိတ်လေးလေးကြီးဟာအလွန်တရာမှပေါ့ပါလာတယ်ဟောဒီအိတ်ထဲမှာလက်ချစ်တဲ့ဦးအတွက်အနီးပါတယ်ပြီးတော့ပကြီးစရာဦးအတွက်စက်ကူနဲ့ဆေးဘူးတွေလည်းပါပါတယ်မော်ဘီချန်နယ်ကိုဝင်လိုက်တာနဲ့စိတ်ဆူလက်ဆက်တဲ့အနတ်သမီးကလက်တို့ကိုစီကြိုတယ်အာကောင်းလိုက်တဲ့တောနံလေးတွေကွာလှုပ်ပြီးဦးကတော့လက်နှစ်ဖက်ကိုဘေးကရင်အသက်ကိုအားရပါးရရှူလို့ဦးတငယ်ချင်းချံကအကျယ်ကြီးပဲနှစ်ချံဆက်ကြီးတချံကတီဟိုချံတချံကဂန္ဓမာနဲ့နင်းစီချံဦးအကြိုက်ပေါ့ဒီဦးကဒီချံကိုတိတ်သဘောကြတယ်နားရဆုပ်ဒီကိုသွားကျင်တော့တာပဲလက်ကတော့ခဏခဏမသွားကျင်လာပါဘူးတခါတလေနားရမှာဘိုးချုပ်ဈေးလေးပါလေသွားကျင်သေးတယ်ဗျို့ကိုပဘာလုပ်နေတုံးဗျချန်နဲ့ချန်ဆက်အလဲကောင်မှာတစ်သားအိမ်လေးတစ်လုံးရှိတယ်။ဥလန်းအော်တဲ့ချန်ဆောက်ကိုပေါက်ကနောက်တော်ပါခွေးတွေနဲ့အိမ်ထဲကပြေးထွက်လာတယ်။ဟာဆရာတို့လာလာအရင်တစ်ပတ်ကတော့မျောနေတာဆရာတငယ်ချင်းတော့လာသွားသေးတယ်။ဆရာလာလာလို့တော့မင်းနေသေးတယ်။ဟုတ်လားဆရာမပေးပေးအိတ်ကြီးပေးဘာတွေတော့ဆရာမအမီးနဲ့ရမကာပေါ့ရှင်သိတယ်မဟုတ်လားဟာဟာသိတယ်သိတယ်ဘာလို့ယူလာနေရတာသေးတာလဲဗျာဘာလဲဆရာဒီတခါဘူးသီးကြက်သားနဲ့မမြည်တော့ဘူးလား။အိုးဘယ်နဲ့ပြောပါလိမ့်ဗျာ။မြည်မှာပေါ့။ကာလသားချက်လေးလှုပ်ဆမ်းမှာကျုပ်ကတိတ်သဘောကြတာ။ကိုပေါက်ကတဟဲဟဲနဲ့သဘောကြရင်အိတ်ကြီးကိုအိမ်ထဲဆွဲသွားတယ်။ခွေးတွေကိုလက်ကကြောက်ပေမဲ့ခွေးတွေကအမီးတနန်းနန်းနဲ့ခဏခဏလာတော့သိနေကြပြီ။ဒါပေမဲ့ဦးနာကိုတော့မကက်ရဲကြဘူး။ပထမဆုံးတစ်ခေါက်တုန်းကသူ့ဟောင်းရမလားဆိုပြီးခွေးခန့်ငယ်ငယ်တကောင်ကိုကင်ပေါက်ပြီးပြီလေ။အဲ့ဒီတုန်းကကိုပေါက်တောင်လှန့်သွားတယ်။ကိုပဒီနေရာဒီနေရာဒီနေရာကောင်းတယ်ဂန္ဓမာနဲ့နှင်းစီချံအဆက်ကပြင်းမပင်ကြီးအောက်မှာကိုပေါကထိုင်စရာတွေဥအကြိုက်ချပေးတယ်ထမ်းပလက်ကလထိုင်နှလုံးနဲ့စပွဲကုံလေးပြီးတော့မျက်ခင်းပေါ်မှာဖြားတစ်ချက်ဥမူးလာရင်အောက်ဆင်းထိုင်တော့မှာကိုတိလို့အာ very nice very certified dot checklist ကြည့်စမ်းပန်းရက်နဲ့လေးတွေနဲ့မျက်ခင်းစိမ်းလေးနဲ့ဘူးစင်လေးမှာကြည့်စမ်းဘူးသီးလေးတွေတိလို့ကျုပ်ဒီလိုနေရာလေးမှာနေကျင်လိုက်တာဗျာလက်ဦးကိုတနာသွားတယ်ဦးဟာလူထုလူဆန်းတယောက်ဖြစ်တယ်လို့လက်အတွက်တော့တနာစရာကောင်းတဲ့ကလေးစိုးတယောက်လည်းဖြစ်ပါတယ်ဆရာကျွန်တော်ရွာထဲကြက်သွားဝယ်လိုက်အောင်မယ်မနေ့ကတောပြစ်တဲ့ကောင်တွေယုံရလာတန်လဲကြားလို့ okay တိတ်ကောင်းတာပေါ့ဗျာခမားကြက်သားနဲ့ဘူးသီးလဲလှုပ်အောင်တော့ဒေါ်ချက်လေးကိုပေါ့ကိုပတ်စံပေးလိုက်လေဟုတ်ကဲ့ဦးကိုပေါ့ကပါလာတဲ့အငီးတွေနဲ့ဇပွဲပေါ်မှာပြင်ဆင်ပေးခဲ့တယ်ဦးကဘီယာဘူးကိုစဖွင့်တယ်ပြီးတော့လက်ကိုရော့ဘီယာတောက်တဲ့လောက်ပြန်ပြီမတောက်ချင်ပါဘူးဦးကလည်းလက်မကြိုက်ပါဘူးဆိုခါခါကြီးလက်ကချိုမှဒီမှာလက်ကော်ဖီဘူးပါတယ်ကိုပေါက်ရင်းနှီးချမ်းလည်းရှိတယ်တော်တော်ညံ့တဲ့ဒေါ်ချက်လက်ပဲဘီယာမတောက်တဲ့စီးကရက်မတောက်တတ်နဲ့ကွာဦးကဘီယာတောက်တတ်ပြီးစီးကရက်ခဲတတ်တဲ့မိမတွေကိုသဘောကျတယ်အဲ့ဒါနဲ့ပတ်သက်လို့စရင်လက်ကလည်းဆက်ဆက်ထိမခံနိုင်ဘူးလက်တော်ဖေဖေကပြောတယ်နော်ဘီယာမပြောနဲ့စီးကရက်ကြီးမိန်းကလေးပါဆက်တယ်ခဲထားတာမြင်ရရင်ဘလို့ကြည့်မရမှန်းမသိဘူးတဲ့လက်တော်ဖေဖေကသူ့တော်အရက်ရှာပေါ်မတင်တာလက်ဆိုပြီးရောပေါ့အိုးအရက်မတောက်တတ်တဲ့ယောက်ျားဆိုရင်လူကိုမဟုတ်ဘူးဥဘလို့ပြောလိုက်တာလဲဟုတ်တယ်
အရင်မတော့တဲ့ယောက်ျားမှန်တယ်မြကောက်ကျင်မယ်ကလိန်ကြမယ်ကြာခိုမယ်အဲတခုမဟုတ်တခုတော့ချွတ်ရင်းနေတာကြီးပဲအော်အရက်တောက်တဲ့လူတွေကြတော့သူတော်ကောင်းကြီးတွေပေါ့လေဟုတ်လားဟုတ်တယ်သူတို့ကအရက်ပဲတောက်တယ်တခြားမဟုတ်တာဘာမှမလုပ်ဘူးအရက်သေးစာရှောင်းကျင်ပါတယ်ခမားဆိုပြီးတက်တက်လွတ်တို့မီးလွတ်တို့ဘာတို့ဘာလွတ်တို့စားတဲ့သူတွေကမှမဟုတ်တာအကုန်လောက်တာမှတ်ထားကျုပ်တခါလူတယောက်ဒေါပွားလိုက်တာဗျာစပါကလင်ကိုတောက်မယ်လို့ပြီးမှကျုပ်လာမေးတယ်ဒါတက်တက်လို့ရလားတဲ့ဒေါပွားလိုက်တာဆိုတာမပြောနဲ့တော့အဲ့ဒါအဲ့ဒီလူတွေပဲလက်ဖေဖေနဲ့ဘာမှမဆိုင်ဘူးဟာဟာကောင်းပါလေအဖေထီတော့မချစ်အောင်နားပြီပေါ့ရရအမီးလေးတော့စားပါဦးအမီးစားတာကတော့ဒေါ်ချက်လက်ကပိုင်ပါတယ်နော်ဟာဟာလက်ကမစားဘူးပါဇက်ကိုအတင်းမဲ့စီထားတယ်ဟိုဘက်လှည့်ထိုင်တယ်ဦးကလက်ကိုကြည့်ပြီးအော်ကြီးပြန်တယ်ကမာလေးတယောက်သူ့အဖေပြောလို့စိတ်ကောက်နေပြီဟေ့ဘီယာဘူးကိုကန်ရင်ဦးကမတက်ရလိုက်တယ်ပြီးတော့လက်မျက်နှာလှဲ့တဲ့ဘက်ကိုထလာတယ်မြထားညူဘာအလိုများမကြစကားမဆိုဝင့်အောင်ကွယ်အိုးတက်လေအိုးဘဲ့တက်လေဟေ့မြထားညူလက်ပါလက်ပါတွေကိုဦးကလိန်ဆွဲရင်လက်စိတ်ကောက်ရင်ချော့နေကြမျက်ဖြေတချင်းကိုအော်ဆိုတယ်သွားဒီလိုကြီးပဲမုန်းတယ်ဒီနေ့ပဲဒီတချင်း၃ခေါင်းမြောက်လောက်မှလက်ပြုံးရတော့မယ်မောင်နဲ့အတူမေလဲလွမ်းတက်ပြီးထင်းနေသိဆုံးပုံရဲ့နဖူးစာရွာလဲထူးတာမန်းနေဟုတ်တော့သူ့အတန်ဝါကြီးနဲ့ဘီယာဘူးကိုမြောက်ကမြောက်ကနဲ့တချင်းတပုတ်လုံးကိုစိတ်ပါလက်ပါဆိုနေပါရောလားဥပျော်နေပြီကဲကွာကိုချော့တဲ့သူကမပြော့ရင်တော့ဘီယာတောက်တယ်တဲ့စီးကရက်တောက်တတ်တဲ့ဘီယာတောက်တတ်တဲ့ကောင်မလေးတယောက်လောက်တော့ရှာမပါပဲဟင်းဒီကပြော့နေပြီဥစ္စာပြန်ကောက်ပြစ်လိုက်မှာနော်โอ้ไม่ติโลบาไม่ติโลบาบ่ะซอรี่ซอรี่แกไส้กောက်เปลี่ยนสักกูเนี่ยเซฟูฤทุ้ซ้ํามาอ๋อแกปะจีซ้วยบาร่อมั้ยရှင်อู้ตะอู้อโซอะยะโซเตียถ่ายน่อมั้ยลุเลยပြောลุยาบ่อเนาะอู้เนี่ยยะกาซากาบ่อน้ายะติมาปะจีดิชอกซ้วยนี่มั้ยอสาโกอัตอะเหยเนี่ยเตียเลบาเลถ่ายมาล่ะลุပြောมีเดจ้าไม่จ้าบูปองရှင်ปะจีซ้วยดาอะแลวิปัตตนาอลุลุดาเนี่ยอูดูเบ้แตบะมันแลอายุซู้ไซซู้ไซတခုအိုင်တစုံတခုပေါ်မှာအော်ဘယ်မှာပဲအာယုံစူးဆိုင်စူးဆိုင်တစုံတခုပေါ်မှာအာယုံစူးဆိုင်နေနေဖို့ပဲလိုရတဲ့လေအနုပညာတွေကိုဖန်တီးနေတဲ့အနုပညာသမားမှန်သမျှအမဲတော့ဝိပဿနာအလုံးလုံးနေရတဲ့အတူတူပဲတဲ့ရှင်မခတ်ဘူးလားလက်ကိုပုံတူဆွဲပေးမလားပန်းနေရှင်မှာလက်ထိုင်ပေးမယ်လေဒါပြန်ပြီဒီပုံတူပဲကျုပ်ဘယ်တော့မှပုံတူမဆွဲဘူးကြည့်လေချော့ပြီးဘာမှမကြသေးဘူးပြန်ငောက်ပြီးဟင်းလက်ကချစ်လို့ကြောက်တာနော်ဥတည်ထားပါလက်ကဥပကြီးဆွဲပေးဖို့ပြင်ပေးရင်တစုံတရာကိုတတိယလာတယ်ဥလက်တို့ကားပေါ်မှာတွေ့ခဲ့တဲ့ကလေးလေးကချစ်ဖို့ကောင်းလိုက်တာနော်အင်းယောက်ျားလေးပဲချောတာမင်းကလေးရှုံးတယ်စကားကလည်းတက်လိုက်တာနော်လက်မှာအဲ့လိုသားမျိုးလေးတယောက်ရှိရင်ကောင်းမှာပဲဘာလို့ဖို့လဲအိုးဥကလည်းလက်မှာအဖော်ရတာပေါ့သားပဲဖြစ်ဖြစ်သမီးပဲဖြစ်ဖြစ်ဟောခုလိုမျိုးဦးကပကြီဆွဲနေရင်လက်တယောက်ထဲပြင်းမနေတော့ဘူးကလေးနဲ့ခြံထဲမှာရှောက်ဆော့နေအောင်ပဲကျုပ်တို့နေရတဲ့အခန်းကလေးမှာကျဉ်ကျက်ရတဲ့ထဲကျုပ်တို့နှစ်ယောက်တောင်မနေတော့တာဗျာကလေးတယောက်ပါရှိနေလို့ကတော့မျက်စိရှုပ်လိုက်မဲ့အမျိုးကျုပ်ကကျုပ်မျက်စိအောက်မှာကလေးတယောက်လာရှုပ်ပြီးဆိုရင်တခါနဲ့ဆွဲလစ်ပစ်လိုက်ချင်တာအဲ့ဒါဦးကလေးမဟုတ်လို့ပါအဲ့ကိုကလေးဆိုအဲ့လိုလာရှုပ်တာလေးကိုပဲဦးသဘောကျနေမှာပေါ့ပြောတတ်ဘူးအဲ့ဒါတော့ကြုံမှန်တာပြောတာနှစ်ပေါင်း50လောက်တယောက်တည်းနေလာခဲ့တော့ဗျာနေသားကြနေပြီနှစ်ယောက်တောင်မှကြုံသိနေတတ်တာမဟုတ်ဘူးနေအောင်ကြုံပြောအောင်မယ်ကြုံစဉ်းစားခဲ့ဘူးတဲ့နှစ်ပေါင်း50ကျော်တယောက်တည်းနေလာခဲ့ပြီးနောက်ထပ်နှစ်ပေါင်း30လောက်ကိုတယောက်တည်းဘာလို့မနေနိုင်ရမှာလဲလို့နေနိုင်ရမယ်လို့လည်းပြောခဲ့တယ်အဲကြုံလည်းခမားနဲ့တွေ့မှဆုံးဖြတ်ချက်တွေအကုန်ပြတ်တာပဲပြတ်ကုန်တာကောင်းတာပေါ့နို့မို့ဆိုဦးဝမ်းလဲနေရမှာလေလက်လက်ထွေးနဲ့လွဲသွားရတဲ့အတွက်လေဟုတ်ပါတယ်ဟုတ်ပါတယ်ဦးရဲ့လက်ကလေးတယောက်တော့မွေးမယ်နော်သားသမီးဆိုတာရှိမှဦးရဲ့လက်တော့အသက်ကြီးတဲ့အခါကျတော့ဘသူသွားအားကိုးမလဲဦးခဏလေးငိုင်သွားတယ်ညမှန်အောက်ကယူဝဝမျက်လုံးတွေကနူးညံ့ပြော့ပြောင်းစွာနဲ့လက်ကိုကြည့်တယ်ချက်လေရဲ့မင်းပြောတာမှန်ပါတယ်မင်းကလေးချီတာကိုကြုံမြင်ချင်ပါတယ်အင်းကြုံလဲကလေးချီကြည့်ချင်တယ်ဒါပေမဲ့မင်းတွက်ကြည့်စမ်းကျုပ်အသက်80ရှိတဲ့အချိန်မှာကလေးကအသက်20ပဲရှိသေးတယ်အသက်20ဆိုတာတကယ်တော့ကိုချက်တော့ပေါ်ကိုမရက်နိုင်သေးပါဘူးအဲပြီးတော့ကျုပ်အသက်80အထိနေနိုင်မှုဆိုတာလဲတော်တော်မလွယ်တဲ့ကိစ္စကျုပ်သက်တမ်းဟာ85နှစ်ဆိုကျုပ်တို့ကလေးက15နှစ်ပဲရှိအောင်မယ်
ဖအေနဲ့သားသမီးတလောက်အရွယ်တွေကွာနေရင်လည်းမကောင်းဘူးဒေါ်ချက်လည်းနားလေလားအဲ့ဒီလိုတွေရှိတယ်ဒီတခါတော့လက်ကငိုင်ရတဲ့အလက်ဦးစကားကိုဖြည်းဖြည်းဆေးဆေးပြောတာဒီတခါပဲတွေ့ဘူးသေးတယ်ကဲကျုပ်ပကြီးသွားဆွဲအောင်မယ်မိုင်းတွေတွေကြီးလုံမနေနဲ့ဘဲနဲ့ဗျာအေးအေးဆေးဆေးအနားယူမလို့လာပါတယ်ဘာတွေရှောက်ပြောနေမှမသိဘူးဟောချီမုံမဲမှမကြံသေးဘူးဦးပြန်ပြီးပုံမှန်ပြန်ဖြစ်လာပြီဒေါ်ရီမောရီနဲ့သူ့ပကြီးကရိယာတွေယူပြီးပန်းခင်ဖက်ထွက်သွားတော့တယ်။ဥပကြီးဆွဲနေတဲ့အချိန်မှာလက်ကကိုပေါက်ချက်ပြုတ်တဲ့နေရာမှာကူညီတယ်။ကိုပေါက်ကယုံသားကင်ကိုတံပြာသီးနဲ့တုပ်တယ်။တံပြာသီးကစိမ့်လက်ပြီးအရေကလည်းရွှန်းနေတာပဲ။လက်တို့ရန်ကုန်တံပြာသီးဝါဝါတွေနဲ့ကတော့ကွာပေါ့။ဘူးသီးကလည်းစင်ကနေချက်ချင်းခုချက်ချင်းချက်ဆိုတော့ချိုးသလားမမေ့နဲ့လက်ဆက်တဲ့အရသာကိုကတမျိုးထူးခြားနေတယ်။ကြက်ကလည်းရွာထဲမှာပေါ်လာတဲ့လက်လက်ဆက်ဆက်ပဲ။ကိုပေါ့ရဲ့ချက်သားဘူးသည်အေးဆက်ဆက်ကာလသားချက်ကိုတော့ဦးကအသေးဆွဲရန်ကုန်အိမ်မှာထမင်းစားမကောင်းတဲ့နေ့ဆိုကိုပေါ့ရဲ့ချက်သားဘူးသည်ကိုတားပြီးကိုပေါ့ဟင်းရတာနဲ့ဘိုက်တောင်းစားလာပြီးဦးကိုခေါ်လိုက်ရတော့မလားကိုပေါ့ဆရာမသဘောပဲကျွန်တော်ဟင်းကတော့ရပြီတော်ကြသူ့ပကြီးမပြီးသေးပဲခေါ်လို့အော်ခံနေရအောင်မယ်ကဲကိုပေါ့တော့ဦးအကြောင်းတော်တော်သိနေပြီလက်ကဆုတောင်းလိုက်တယ်ဟိုတခါတော့ငါလို့ feeling မရပဲဖြစ်နေပါစေတော့ဒါမှမြင်မြင်ပြန်လာမှာလက်ကထမင်းစာနေပြီဟာဆရာမဆရာပြန်လာနေပြီဒီတခါတဲမြန်ပါလားဟုတ်သားပဲဦးပြန်လာနေပြီလက်ဆုတောင်းတော့ပြေးသွားပြီလက်ကကလေးတယောက်လို့ဦးစီပြေးသွားကြတယ်ဦးပကြီးဆွဲလို့မရဘူးလားဘယ်ရမှာတော့ခမ ्या ကပကြီးဆွဲကန်ဒီပောက်ကြရလာပြောတာကိုဟင်ဒုက္ခပါပဲလက်အပြစ်ကဖြစ်ရပြန်ပြီကဲပါဦးရဲ့ဦးကိုလက်ချော့ပါမယ်ဦးနားရကလေးတည့်ရမှာဦးစိတ်ချမ်းသာစေရပါမယ်နော်ဦးကလည်းလက်မသိလို့ပါနော်။နောက်ဆိုဥပကြီးဆွဲခံနေမှာလက်ဘာဆိုဘာမှပြောတော့ဘူးသိလား။ဦးကမျက်နှာကြီးစူးပုတ်ပြီးလက်ကိုချိုးကြည့်ကြည့်တယ်။လက်ကဥလက်မောင်းလေးကိုအတင်းဆွဲဖက်မိနှွက်လိုက်တယ်။လာပါဦးလာပါဦးရဲ့လက်ထမင်းစာလာပြီ။ဟိုမှာကိုပေါ့ရဲ့ယုံကင်ကယုံကင်တုတ်ကအရန်ကောင်းဦးအကြိုက်ဘူးသီးနဲ့ကြက်သားကလည်းအရန်ကောင်း။ဘာလဲ။ကျုပ်ကိုအစားနဲ့မြူဆွဲတာပေါ့လေ။ဦးမျက်နှာမချိုမချင်ဖြစ်လာပြီ။ဦးကလက်ကိုချစ်ပါတယ်နော်ဦးဘယ်တော့မှအကြာကြီးစိတ်မဆိုးဘူးအမြဲတမ်းစိတ်တူနေတာအထူးသဖြင့်ဒီလိုနားရက်မျိုးမှာဒီလိုနေရာမျိုးမှာဦးဘယ်တော့မှအကြာကြီးစိတ်မဆိုးပါဘူးသူ့နားရက်ကလေးကိုအလဟတ်သက်ကုံဆုံးသွားမှာကိုဦးကတိတ်နေမျောတာကိုပေါ့ရေဦးကစားတော့မယ်တဲ့ကိုပေါ့ဟင်းနေယူခဲ့တော့ရှေ့ကဖျားပေါ်မှာပဲစားမယ်နော်ဦးကျုပ်ကတောက်အောင်မှာတောက်လေဦးရဲ့လက်ကဦးဘေးမှာထမင်းစားမှာပေါ့ကိုပေါက်ကပြင်းမပင်အောင်ဖျားပေါ်မှာခုံနှိပ်စပွဲဝိုင်းလေးနဲ့ထမွင်းပွဲပြင်ပေးတယ်။ကိုပေါက်ရော့ခမည်းလဲချအောင်ရရစရာ။ကိုပေါက်ကအရက်ခွက်တစ်ခွက်ကိုကွက်ခနဲချလိုက်တယ်။ဟာဟာဒီလိုမှပေါ့ဗျ။ကဲဘယ်မှာလဲခမည်းရဲ့ယုံသားကင်ဒီမှာလေးဦး။လက်မှာမောင်တော်သခင်ကြီးကိုဖားလိုက်ရတာပြားလို့ဦးမျက်နှာကြည်လင်ရဲ့လားကြည်ရတာကအမောကြည်ပါတယ်ဦးမျက်နှာကြည်ပါတယ်အရက်လေးနှစ်ခွက်သုံးခွက်ဝင်ပြီးတော့ပို့ကြည့်လာတယ်ငါးခွက်မြောက်လောက်မှာတော့ချီယုံနေမကမူးစားပြုတ်ပြီးမြိုင်ဟေဝွန်မြိုင်ဟေဝွန်ရေတခွန်စိတ်ဆန်းလန်းသွဲဖြားဆင်းရဲနဲ့စုံလာပါဟောလှုပ်ပြီးလှုပ်ပြီးဦးမူးနေစင်မှာအငဲတီဆိုလေးရှိတော့ဦးရဲ့ favorite style ကြတဲ့မြိုင်ထလာပါပြီရနတ်စုံစွာငယ်လေးတတဟိုမှာတခွင်လုံးတော့မြောင်နေပွေတခွင်မာလေးမောင်လဖေလင်းမြေယုံနဲ့မေကျေးတန်ငှက်တန်တော့ပြောပြောကြရှာအောင်းအုံတန်နေပြင်းချေမင်းဖေဝိဆာကူချောင်းသင်ခန်းတော်ဗျာသူရောက်မင်းစမ်းကြေဖျားစင်တီနီယာတော့တစ်ချက်ရတော့မရလို့ဒီလိုပဲဖတ်ပေးလိုက်ပါတယ်ကဲဆိုလိုက်စမ်းအော်လိုက်စမ်းဥယေဒီလိုနေရာမျိုးမှာတော့စိတ်လွတ်လပ်လို့ဥအော်ကျင်တယ်လောက်သာအော်ဘသူမှအားနာစရာမလိုဘူးအခန်းမှာတော့တခါတလေဥမူးလို့ဒီမြိုင်ထကိုအော်ပြီးဆိုရင်လက်မယ်ဥကိုပါးစပ်ပိတ်ရတာအမောတောင်းပန်ရတာအမောဥကလည်းဒီမြိုင်ထဆိုရင်စိတ်လွတ်လပ်လို့အတန်ကုန်အော်ရမှကြိုက်တာလေဒီမှာတော့ဘသူမှလည်းအားနာစရာမလို့ရှက်စရာမလို့အော်လိုက်စမ်းဥရဲ့လွမ်းစရာမြိုင်ကုန်းပွေပြတခိုင်လုံးရွှေလွမ်းစရာမြိုင်ကုန်းပွေလေလေလေအဲအဲဟုတ်ကုန်ပြီကိုပေါက်တယောက်လည်းပေါက်သွားပြီဥမြိုင်ထနဲ့ကိုင်းနေအောင်ကပြီဟာဟာဟုတ်ပြီဟေ့မင်းသားကချက်လက်ဘာလုပ်နေတာလဲလက်ခုပ်တီးလေနှွေဥစမ်းသမို့မြင်းမြင်းမြင်းရမြင်းရဆန့်ရှမ်းတင်ပန်းမင့်မြန်ရနဲ့ချိုစွာနော်ဒေါနတော်ကခိုင်ဟိုတတ်မှာနော်ပြချိုပြန့်ပြန့်တွေကလိုင်း
ဦးကအရက်ခွက်ကိုမြေကြီးပေါ်မှာချအားပြုတ်ပြီးတော့ကိုမျက်စိမိတ်អော်တယ်လက်မှာထမင်းစားလျက်ကလိုက်ပြီးလက်ခုပ်တီးရနေတယ်အဲ့ဒီခဏမှာတော့လက်ပျော်လာပါတယ်တိုက်ခန်းချွေးနဲ့လောဘမောဟတွေကိုလက်မေ့သွားပါတယ်မင်းသားကတာနေတယ်ကတာနေတယ်ဒီလိုကစမ်းမှာတွတ်တွတ်ကလေးဒီလိုရွှေမန်းတင်မောင်းတို့လိုဟုတ်တော့ဟုတ်တော့ထိုင်လျက်ကနေအားမလို့အားမရနဲ့ဦးကပြနေပြန်ပြီဦးတယောက်ဟာလေဘလို့လဲဟိုးတော်ပြီတော်ပြီမင်းသားမောတယ်ရော့တစ်ခွက်တောက်လိုက်အောင်မင်းသားကိုပေါက်ကလည်းမငင်းဘူးတော့ကွက်ခနဲပဲကထားရတာချွေးတွေတန်တွေရွှဲလို့လူကလည်းဟောဟဲလိုက်လို့ဓာတောင်ပျော်လိုက်တာဆရာရဲ့တဲ့လှုပ်လိုက်သေးတယ်ဟာဟာပြောသလားဗျကိုပေါ့ခမည်းပြောသလိုကျုပ်တို့လည်းပြောတယ်ချက်လက်လည်းပြောတယ်နော်ပြောတာပေါ့ဦးရဲ့ဒါပေမဲ့ဗျခဏနေကျုပ်တို့ပြန်တော့မယ်ဗျပျော်ရွှင်မှုတွေလွတ်လပ်မှုတွေလမ်းဆန်းမှုတွေကိုထားခဲ့ပြီးပိတ်ကြက်မောင်ပိတ်နေတဲ့မျိုးပြရဲ့ခိုးအင်ကလေးတဲ့ခိုးအင်ကိုခမည်းသိရမို့လားကိုပေါ့ရှိရှိမျောမျောကျင်းချင်းကျက်ကျက်အဲ့ဒီထဲကိုကျုပ်တို့ပြန်သွားရမယ်အိုးဦးကလည်းရောက်တုံးရောက်ခိုက်စိတ်ချမ်းသာလက်ချမ်းသာနေစမ်းပါဘာဒီလျှောက်ပြောနေရလဲပြန်လဲမပြန်ရသေးပါဘူးခုမှအစောကြီးရှိသေးတယ်ဟုတ်သားကဲအစောကြီးရှိသေးတယ်လေမင်းသားရဲ့အလဲကြမနှဲ့စရန်တော့အိုးခနိုင်တွင်းမာလှပြတင်းကြီးကြီးကျူးနှင်းစီဖြူပင်စရဲ့ရဲ့နဲ့ရင်ခတ်သေးလာကဝေစာကြံရနဲ့ရဲ့တင်းလာတယ်လေတင်းလာတယ်လေဗျာဩဥယေဘာလို့မှမသိဥနှထင်ဆက်ကစိုးစေးပြေဆက်စပင်ဖြူနှက်ကြောင်ကြားလေးတွေကိုလက်ငေးဆိုင်ကြည့်နေမိတယ်ဦးကိုခုချိန်များတိုက်ကလူတွေမြင်ရင်ဘာများပြောကြမလဲဦးကိုမြင်တိုင်းအမြင်ကပ်ကြောက်လန့်နေတဲ့အကြည့်နဲ့ကြည့်တတ်တဲ့ဟိုအပြိုကြီးကိုလက်အရင်ဆုံးသတိရမိတယ်။သူများမြင်ရင်ဘလောက်များပြောကြမလဲအဲ့ဒီအချိန်မှာလက်သတိရမိတဲ့အန်ဒီခင်လေးတို့အပြိုကြီးတူဝရီကတော့အထူးလျှို့ဝှက်စွာတွားရောက်ခဲ့တဲ့ရန်ကုန်မြို့တနေရာကတခုတော့နှက်ပွဲမှာလေစိတ်ကူးချိုချိုအမှုပညာစာအုပ်တိုက်ကထုတ်ဝေပြီးဆ ्याम နုနုရေအင်းဝရေးသားထားတဲ့မြဆိုင်ပြကမာယုတ်အပိုင်းစနစ်ကိုတင်ဆက်လုပ်ပြီးပါပြီ။နောက်ဆက်ပြီးခဲ့သူအားလုံးကိုကျေးဇူးတင်ပါတယ်။ Audiobook by Set